ာပါရှင်တန်လွင်ခတ်သတင်းဌာနရဲ့တပတ်အတွင်းကမ္ဘာတစ်ဖက်ကရိုက်ခတ်ဆုံးသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တန်လွင်ခတ်သတင်းဌာနရဲ့သတင်းအစီအစဉ်တွေကိုတော့ YouTube Facebook Telegram အစားရှိတဲ့ channel တွေကနေလည်းကြည့်ရှုနိုင်ပါတယ်ကျွန်မကရှမင်းပါဒီတပတ်ရဲ့အရိုက်ခတ်ဆုံးသတင်းတွေကတော့နိုင်ငံတကာညွန်ပေါင်းအဖွဲ့စီကတင်ကာအစီရေ140လောက်ယူကရိန်းရဖို့ရှိနေတဲ့သတင်းပါကစ္စတန်ဗလီပုံခွဲတိုက်ခိုက်ခံရမှုအတွင်သေဆုံးသူအယောက်90အထိမြင့်တက်လာတဲ့အခြေအနေဘရာဇီးမှာဘောလုံးသမားတွေကိုတင်လာတဲ့ဘတ်ကတံတားပေါ်ကပြုတ်ကျပြီးလူ၄ဦးသေဆုံးခဲ့တဲ့ဖြစ်စဉ်အလုံသမား9သိန်းနီးပါးအင်္ဂလန်မှာဆန္ဒပြခဲ့ကြတဲ့အကြောင်းဒီလိုစိတ်ဝင်စားဖွယ်ရကမ္ဘာသတင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်ရုရှားနိုင်ငံနဲ့ဆက်ဖြစ်ပွားနေတဲ့ယူကရိန်းဟာနိုင်ငံ12နိုင်ငံပါဝင်တဲ့ညွန်ပေါင်းအဖွဲ့စီကတင်ကာအစီ140ဝန်းကျင်လက်ခံရဖို့ရှိနေပါတယ်နိုင်ငံတကာကိုလက်နက်အကူအညီတောင်းခံနေတဲ့ယူကရိန်းနိုင်ငံအတွက်ပထမဆုံးအနေနဲ့တင်ကာအစီ120နဲ့140ကြားရရှိမှာဖြစ်တယ်လို့ယူကရိန်းနိုင်ငံသားရေးဝန်ကြီးကအကြေပြုခဲ့တာပါယူကရိန်းနိုင်ငံအရှေ့ပိုင်းကိုအကြီးအကျယ်ထိုးစစ်ဆင်မှုပြင်ဆင်နေတဲ့ရုရှားတပ်တွေကိုခုခံနိုင်မှုအတွက်အရေးပါတဲ့တင်ကားတွေထောက်ပံ့ပေးမယ်လို့ယူကရိန်းရဲ့မဟာမိတ်နိုင်ငံတွေကဇန်နဝါရီလအတွင်းကတိပြုခဲ့ပြီးတဲ့နောက်မှာအခုလိုအကြေပြုချက်ထွက်ပေါ်လာခဲ့တာဖြစ်ပါတယ်ရုရှားယူကရိန်းစစ်ပွဲရဲ့အရေးပါတဲ့အချိန်ကာလတစ်ခုဖြစ်နေတာကြောင့်လက်ရှိလက်ခံမှုရှိနေတဲ့တင်ကားတွေအပြင်တခြားနိုင်ငံတွေကပါတင်ကားတွေထပ်မံထောက်ပံ့ဖို့ရှိယူကရိန်းအနေနဲ့စ조사နေတယ်လို့လည်းနိုင်ငံသားရဲ့ဝန်ကြီးကပြောကြားထားပါတယ်ယူကရိန်းအစိုးရဟာနိုင်ငံတောင်ပိုင်းနဲ့အရှေ့ဘက်ကတိမ်ပိုက်ခံထားရတဲ့နယ်မြေတွေကိုပြန်သိမ်းဖို့ကြီးမားတဲ့တံပြန်ထိုးစစ်ကိုစတင်ဖို့စီစဉ်ထားတယ်လို့လည်းနိုင်ငံတကာသတင်းတွေမှာဖော်ပြနေကြပါတယ်ရှင်ပါကစ္စတန်နိုင်ငံပက်ရှဝါမြို့မှာရှိတဲ့ဗလီတစ်ခုအတွင်းမှာအသေးခံပုံခွဲတိုက်ခိုက်မှုဖြစ်ပွားခဲ့တာကြောင့်ရဲတွေအပါအဝင်သေဆုံးသူဦးရေအယောက်90အထိမြင့်တက်လာပါတယ်။တင်းလာနေမှာဖြစ်ပွားခဲ့တဲ့ပေါက်ကွဲမှုကြောင့်ဗလီရဲ့အပြက်စီးရီအောက်မှာပိတ်မိနေတဲ့သူတွေကိုကယ်ဆယ်ဖို့ဇန်နဝါရီလ31ရက်မှာလှုပ်ဆောင်ခဲ့ပြီးလူသေအလောင်းတွေကိုပဲဆွဲထုတ်နေရတယ်လို့ချက်ချင်းဤအဖွဲ့တွေကဆိုပါတယ်။တရားရရှိသူအများစုဟာလည်းနောက်ဆုံးမှအသက်ဆုံးရှုံးမှုတွေနဲ့ရင်ဆိုင်နေရတာကြောင့်နောက်ဆုံးထုတ်ပြန်ခဲ့တဲ့သတင်းအရသေဆုံးသူအရေအတွက်ဟာ90ကျော်အထိမြင့်တက်လာနေတာပါ။ဒါကြောင့်ပောက်ကွဲမှုဖြစ်ပွားပြီးနောက်မှာပြည်내ကျန်းမာရေးဌာနကပက်ရှော့မှာရှိတဲ့စေယုံတွေကိုအရေးပေါ်အခြေအနေကြေညာခဲ့ပြီးပြည်သူတွေကိုလည်းသွေးလူရန်ပေးဖို့တောင်းဆိုထားခဲ့ပါတယ်။ပါကစ္စတန်ပြည်သူတွေကလည်းဒီတိုက်ခိုက်မှုကိုရှုံချခဲ့ကြပြီးအကြမ်းဖက်သမားတွေကိုပြက်ပြက်တတ်တာအရေးယူဖို့အစိုးရကိုတိုက်တွန်းခဲ့ကြပါတယ်ရှင်။ဘရာဇီးလူငယ်ဘောလုံးသမားတွေကိုတင်လာတဲ့ဘတ်ကတစီဟာတင်းလာနေကဘရာဇီးနိုင်ငံအရှေ့ပိုင်းမှာရှိတဲ့တံတားပေါ်ကနေပြုတ်ကျခဲ့တာကြောင့်လူ၄ဦးသေဆုံးခဲ့ပါတယ်။ဘရာဇီးပြည်တွင်းမီဒီယာတွေရဲ့အဆိုအရအဲ့ဒီမတော်တဆမှုဟာမီနာဂျေရိုက်စ်ပြည်နယ်ကအာလန်ပါရာအီဘာမြို့တော်အနီးမှာတင်းလာနေမနှံ့အစောပိုင်းကဖြစ်ပွားခဲ့တာပါ။ရင်မောင်းဖြစ်သူဟာရင်ကိုမထိန်းချုပ်နိုင်တော့ဘဲ10မီတာအမြင့်ရှိတဲ့တံတားပေါ်ကနေပြုတ်ကျသွားခဲ့တာဖြစ်ပြီးသေဆုံးသူတွေဟာရီယိုဒီဂျနီရိုမြို့အခြေဆိုင်ဗီလာမာရီယာဟယ်လီနာလူငယ်ဘောလုံးအသင်းကအသင်းသားတွေဖြစ်ပါတယ်။ဒေသတွင်းလူမှုကူညီရေးအဖွဲ့တွေရဲ့နောက်ဆုံးထုတ်ပြန်ချက်အရသေဆုံးသူတွေဟာအသက်14နှစ်ကနေ18နှစ်ကြားဆယ်ကျော်သက်အရွယ်တွေဖြစ်ပြီးကျန်တဲ့ထိခိုက်ဒဏ်ရာရရှိသူတွေကိုတော့ဤဆက်ရာကျန်းမာရေးဌာနတွေစီလွှဲပြောင်းထားတယ်လို့သိရပါတယ်ရှင်။အင်္ဂလန်နိုင်ငံမှာဖေဖော်ဝါရီလ၁ရက်နေ့ကအလှပေါင်းဆောင်ကအလုံသမား9သိန်းနီးပါးစုပေါင်းပြီးအစိုးရကိုဆန္ဒပြခဲ့ကြပါတယ်။ဆရာဆရာမတွေ၊ရင်မောင်းတွေနဲ့လေဆိပ်ဝန်ထမ်းတွေအပါအဝင်အလှအသီးသီးမှရှိကြတဲ့လူ9သိန်းနီးပါးဟာလူနေမှုစရိတ်တွေမြင့်မားခဲ့တာနဲ့ပတ်သက်ပြီးအခုလိုဆန္ဒပြခဲ့ကြတာပဲဖြစ်ပါတယ်။အင်္ဂလန်နိုင်ငံအတွင်းလျင်မြန်စွာမြင့်တက်လာနေတဲ့ငွေကြေးဖန်ပွားမှုနဲ့လူနေမှုကုန်ကျစရိတ်တွေမြင့်တက်လာတာကြောင့်ဆန္ဒပြခဲ့ကြတယ်လို့သိရပါတယ်။ဆယ်စုနှစ်တခုအတွင်းနိုင်ငံရဲ့အကြီးမားဆုံးလူထုစုဝေးမှုဖြစ်ပြီးဒီလူထုဆန္ဒပြပွဲကြောင့်နိုင်ငံအတွင်းမှာရှိတဲ့စာတင်ကြောင်အများစုပိတ်ထားခဲ့ရပြီးအင်္ဂလန်မီဒီယာတချို့ကလော်ဒေါင်2023ဆိုပြီးတင်ကြားခဲ့ကြပါတယ်။ဒါဟာပြည်ချိန်မှာမျိုးဆက်တခုအတွင်းအကြီးမားဆုံးညှိနှိုင်းသပိတ်မှမှုဖြစ်ပြီးအစိုးရကိုကြဲကြဲပြန့်ပြန့်အနှောက်အယှက်ဖြစ်စေခဲ့တယ်လို့လည်းပြည်ချိန်မီဒီယာတွေကဖော်ပြခဲ့ကြပါတယ်။အင်္ဂလန်နိုင်ငံဟာလက်ရှိအချိန်မှာဆယ်စုနှစ်လေးစုအတွင်းအမြင့်ဆုံးဖြစ်တဲ့ငွေကြေးဖောင်းပွားမှုဆရာကိုင်းနှုံကျော်နဲ့ရင်ဆိုင်နေရတဲ့နိုင်ငံလဲဖြစ်ပါတယ်ရှင်။တန်လွင်ခတ်သတင်းဌာနရဲ့တပတ်အတွင်းကမ္ဘာတစ်ဖက်ကအရိုက်ခတ်ဆုံးသတင်းတွေကိုထုတ်နှုတ်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးဖေးရနေအမျိုးမျိုးကနေအမြန်ဆုံးလွတ်မြောက်နိုင်ကြပါစေရှင်။